南北的都哦，我个小妹啊，就这边是冷的，就伢多美，冷的几个不，太阳没白的不。听到？你这个把老弟要叫我们的，地主机的最严的，是吧？啊？地主。
ကြီးရဲ့ရိုင်းတာလားဘယ်သူကရိုင်းတာလဲဆိုတာသိအောင်တော့အောင်နော်ဘယ်သူကဘယ်လိုရိုင်းကြလို့ဒီလူကြီးတွေကပြန်ရိုင်းနေရလဲဆိုတာလည်းသိအောင်တော့အောင်နာမလေးအဲ့ဒါနာမလေးရိုက်ထားဒီမှာမျက်နှာကြီးပါပေါ်အောင်ရိုက်ထားနော်ကို့ကိုကျွေးခဲ့ငွေးခဲ့တဲ့လူနော်ဒီလောက်မိုက်ရိုက်နေတယ်ဆိုတာဆက်ပြီးတော့တကယ်ပါလုံးတိအောင်လွှင့်လိုက်အောင်ကို့ကိုကိုလည်းပြန်ပြီးတော့ချိန်အောင်ကို့ဘဝဘယ်လိုဖြစ်နေလဲဆိုတာတိတလားဟဲ့ဒဇဲကြီးကတော့ဒီလိုလောက်သက်တလားဟဲ့ဒဇဲကိုသွားပြီးတော့ဒီလိုကလာတော့ဆဲသက်တလားမိုက်ရိုက်သက်တလားကျွေးကမွေးရတဲ့ဒီလိုဒီလိုကျေးဇူးပြန်ဆက်နေဟာလား